ယေရှုကတပည့်တော်တွေကိုပြောတယ်အမှုတော်မဆောင်ခင်မှာတန်ရှင်တော်ဝိညာဉ်တော်ရဲ့ဗတ္တိဇံကိုဆောင်ပါတန်ရှင်တော်ဝိညာဉ်တော်ကိုဆောင်ပါတမန်တော်အခက်အသင်းတော်ဟာဘာကြောင့်မလို့နိုးထလေဘာကြောင့်မလို့အရှေ့ရခဏလေးနဲ့မသေးသွားပဲနဲ့ကဘာကြီးတစ်ခုလုံးကိုသူတို့တောက်လာမှုကပြန့်နှံ့ခဲ့တယ်လေတန်ရှင်တော်ဝိညာဉ်တော်ရဲ့ဗတ္တိဇံခံခြင်းဆိုတာအရေးကြီးတယ်လူချင်းတဲ့သူတွေပဲမဟုတ်ဘူးလူတိုင်းတွေဖြစ်တယ်ဒီဟာတကယ်တကိုးပါတဲ့ခရစ်ရဲ့အသက်တာကိုအသက်ရှင်နိုင်ဖို့ရန်အတွက်မရှိမဖြစ်လိုအပ်တဲ့နှုတ်ကပတ်တော်ဖြစ်တယ်မရှိမဖြစ်လိုအပ်တဲ့တကိုးတော်ဖြစ်တယ်ဖခင်ကသင်ကိုရောက်စေခြင်းနဲ့ destiny ကိုသင်သွားနိုင်ဖို့ရန်အတွက်ဖခင် divine clock ထဲမှာသင်သွားနိုင်ဖို့ရန်အတွက်တန်ရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံကိုသင်မရှိမဖြစ်လိုအပ်တယ်ယူခြင်းလဲရပါတယ်မယူခြင်းလဲရပါတယ်ဆိုပေမဲ့မယူရင်တော့သင်နောက်ကျနေပါပေါ်လို့ပြောသလိုပဲသင်တို့ဟာအရွယ်ရောက်တဲ့ပြီဒါပေမဲ့မရောက်သေးဘာဖြစ်လို့လဲလူကသာသင်တို့ဟာတုံးဆောင်ကလေးလိုပဲကိုကြိုက်တဲ့အရာကိုပဲကိုစားချင်တယ်ခင်ဗျာပြောဖို့တန်ရှင်းသောဝိညာဉ်